အားလုံးမမင်္ဂပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Page တက်တဲ့အားလုံးမင်္ဂပါဒီကနေ့ညမှာနောက်ထပ်ပွဲစဉ်၃ပွဲထပ်ရှိတယ် Euro ပွဲစဉ်ပေါ့လေ Euro ပွဲစဉ်ကနောက်ထပ်၃ပွဲနဲ့ဒါစိတ်ဝင်စားစရာနေနဲ့အထူးသဖြင့် Belgium ဆိုရင်သူ့အုပ်စုမှာအသေး၃သင်းလို့၃မိုက်သူတို့ကအပတ်မရသေးဘူး Romania နဲ့ကန်ရမယ်နောက်တစ်ခုက Czech Republic နဲ့ဒါ Georgia ပွဲရှိပြီးတော့နာမည်ကြီးစူပါစတာခရစ်စတီယာနိုရိုနယ်ဒိုရဲ့ပေါ်တူဂယ်ကတာကီနဲ့ကန်ရမယ်။ဆိုတော့ပထမဆုံးပွဲကတော့ဂျော်ဂျီယာနဲ့ချက်ပွဲပေါ့လေ။ချက်ကိုဒီနေ့ကကစားသွားတဲ့ဒီပေါ်တူဂီနဲ့ပွဲကိုကြည့်ပြီးကြည့်ချင်းအဖြစ်ချက်နေနဲ့ဂျော်ဂျီယာကိုမခတ်လောက်ဘူးဗျာ။ကစားတာလည်းကောင်းတယ်၊ခြေစွမ်းလည်းပြတယ်၊သူတို့မာကျိုးတဲ့ဂုဏ်လေးရှိတယ်။ခါစီပိတ်ကန်တာမှန်သည့်တိုင်အောင်ချက်မှာ talented player တွေနဲ့တကယ်မာကျိုးတဲ့ကစားမားတွေရှိတယ်။အဲ့ပွဲကဒေသဆန်တော်ကြီးဒါညနေ3နာရီ UK မှာနေ့လယ်2နာရီမြန်မာဆန်တော်ကြီးညခုံပွဲမှာကံပဲအဲ့ပွဲကပထမပွဲပေါ့လေဒါပေါ်တူဂီကတော့ဒါတူရကီနဲ့ကံရပါပေါ့လေဒီပွဲကကျွန်တော်တို့ဒုတိယပွဲပေါ့လေဒါဒုတိယပွဲရှိတယ်အဲ့ပွဲကတကယ်ကိုစိတ်ဝင်စားစရာနေနဲ့ပေါ်တူဂီကတော့ပထမပွဲနိုင်ထားလို့ဒုတိယကလည်းဒုတိယပထမပွဲနိုင်ထားတယ်နှစ်သင်းလုံးကတော့ပြီးခဲ့တဲ့ပွဲကိုစီမှာနိုင်ပွဲရထားပြီးတော့ဒါအခုလောလောဆယ်အနေထားရတော့ပေါ်တူဂီကချက်ကိုနိုင်တယ်ဒုတိယကတော့ဒါဂျော်ဂျီယာကို 3-1 နဲ့နိုင်ထားတယ်ဒုတိယဆိုရင်အာတာကူလာခြေစွမ်းပြပြီးတော့ပေါ်တူဂီကလည်းဒါပြီးခဲ့တဲ့ပွဲစဉ်မှာတော့နောက်ကျကိုနဲ့နိုင်ထားတယ်ဆိုတော့ဒီနှစ်သင်းကဒီ유로ပြိုင်ပွဲတစ်လျှောက်လုံးမှာတော့အရင်ကြီးမတွေ့ပေမဲ့ Nation League မှာတော့တွေ့ထားတယ်အဲတုန်းကတော့ Portugal က2022တုန်းက 3-1 နဲ့နိုင်တယ်ခြေစားပွဲမှာတူတကီက 3-1 နဲ့2022တုန်းကတစ်ချိန်နိုင်ပြီးတော့သူတို့နောက်ဆုံးတွေ့ရတာက유로ပြိုင်ပွဲမှာဆိုရင် Quarter Final ပေါ့လေ2009တုန်းက유로ပြိုင်ပွဲမှာ Quarter Final တုန်းကတော့တူတကီက Portugal ကိုရှုံးထားတယ် 2-0 နဲ့အဲ့နောက်ပိုင်းမှာတော့ဆို Competitive ပြိုင်ပွဲတွေမှာ Portugal ဟာဒါဘယ်လိုပြောမလဲဆိုတော့တူတကီကိုအေးအေးဆေးဆေးနိုင်ထားတယ်ကျွန်တော်မြင်တော့ဒါပေါ်တူဂီမှာ talented player တွေ talented ဘူးကြီးအများကြီးပဲဒါပေမဲ့ Cristiano Ronaldo ကိုသွေးနိုင်ဖို့နဲ့အသိဟန်ချက်ကြီးဖို့အတွက်အသိကတော်တော်လေးလုံနေရတယ်ဒါဟိုတနေ့ကချက်နဲ့ကစားတဲ့ပွဲဆိုရင်ဘလုံးတွေကဂင်တော့ဂင်ထားတာပဲဒါပေမဲ့ချက်နောက်တန်းကိုခက်ခဲကစားရတယ်ကိုရသွားတဲ့နှလုံးလုံးကိုကြည့်လို့ရှိရင်ချက်ဘက်ကခန်းစစ်မှုနဲ့ဂိုးသမားရဲ့အမားကနေအဲ့ကိုလေးပေးခဲ့ရတာဆိုတော့ပေါ်တူဂီကအခုတူတကီနဲ့ကံပဲပွဲဒီသဆန်တော်ချင်းည6နာရီ UK မှာညနေ9နာရီမြန်မာဆန်တော်ချင်းည10ခွဲခက်ခဲပဲပွဲဖြစ်တယ်ဒါပေမဲ့ပေါ်တူဂီအနေနဲ့ဒီနှစ်ကြာ quality กว่าတယ်ဒီတူတကီအသင်းမှာကဒီ Hanan Chanololu တို့ Ada Kula တို့ပါဝင်တကယ် talented player အချို့ရှိတာမှန်ပေမဲ့ဒီပွဲကတော့ပေါ်တူဂီအတွက်အခြေအနေကောင်းနေတယ် Cristiano Ronaldo ကိုသွင်းနိုင်တဲ့အတိုင်းကိုပဲကြည့်အောင်မှာဖြစ်ပြီးတော့ဒါလက်ရှိနေထားရတူတကီကမာကျော်သည့်ဂုဏ်ရှိသည့်တိုင်အောင်ပေါ်တူဂီအတွက်ဒါတိတ်မခက်ခဲတော့ဘူးလို့ကျွန်တော်တို့ထင်နေအဲ့ပွဲပြီးတာ ਨੇ နောက်ဆုံးပွဲကတော့ Belgium နဲ့ Romania Belgium သားဒီပွဲရှုံးရင်လစ်ပြီဒီအုပ်စုမှာက Romania က3ပတ်နောက်ဒီ Slovakia က3ပတ် Ukraine က3ပတ်3ပတ်3သိရထားတယ် Belgium ကမထင်မှတ်ပဲနဲ့ Slovakia ကိုရှုံးသွားတယ်ဒါပေမဲ့ Slovakia ကိုဒါ Ukraine ကနိုင်သွားတယ် Ukraine ကို Romania နိုင်သွားတေချာတရားကြည့်ရင်မနဲ့ပြောရင် Belgium က Romania ကိုလုံးဝမနိုင်ဘူးဆိုတဲ့သဘောတရားပဲဒါပေမဲ့ပဲကျန်အဟိုတနေ့ကကစားခဲ့တဲ့ပွဲကိုကြည့်ချင်အပြည့်သူတို့ကတော်တော်လုံးပြတယ်လုံးရကရင်ရှိတယ်ချက်စီလည်းအများကြီးရတယ်ဒါပေမဲ့ဟိုဘက်ကအစိုးရတွေကသွင်းသွားတဲ့ဂူကိုပြန်မချေပါနိုင်ပဲနဲ့တိုင်ပတ်သွားတာပိတ်ကန်တော့ဆိုတော့ဒီရူမီဒီယာကတော့ဒါယူကရိန်းနဲ့ကစားခဲ့တဲ့ပွဲကပွဲတော်တော်ကောင်းတာအများကြီးနဲ့လုံးရကရင်ရှိတယ်သူတို့လုံးဝမကြောက်ဘူးကစားအားအရန်ကောင်းတဲ့အသင်းဖြစ်တယ်။ဘယ်ချေကတော့ဒါအမှန်တိုင်းပြောရင်တော့ဟိုတနေ့ကဒီဘရိုင်းနာတို့လူခါကူတို့ဥဆောင်တဲ့အသင်းလူခါကူဆိုရင်ဂိုးတွေတောက်လျှောက်လက်တိတ်နေတာ။အဲ့ဒီဘွဲကအပိုင်သုံးလို့ဖြုံးတယ်။တစ်ချိန်တည်းမှာပဲသူ့ရဲ့သွင်းကိုနှစ်ကိုဟာလူချုံမောဖြစ်လို့တော်တော်လေးကန်ဆိုးသွားတာမှန်ပေမဲ့ finishing point မှာတော့တော်တော်အားနေတယ်ဗျလူခါကူက။အဲ့ဒါကလူခါကူရဲ့အဓိကပြဿနာဖြစ်နေတာပေါ့လေ။ဆိုတော့အခု၃ဘွဲမှာပေါ်တူဂယ်နဲ့ဒူတာကီနဲ့ပွဲကညဆင်နိုင်ခွဲအစောဆုံးကဂျော်ဂျီယာနဲ့ချက်ရီပါဘလစ်ဖြစ်ပြီးတော့ဘယ်လ်ဂျီယံနဲ့ရူမီနီးယားပွဲကနောက်ဆုံးပွဲကေဗင်ဒီဘရိုင်းနာနဲ့ဒိုမီနီကိုတက်ဒက်စကိုတို့ရဲ့အသင်းဟာဒူအိုတိုင်းဖြစ်သွားပြီးယူကရိန်းသုံးပတ်ရတယ်ဆလိုဗိုက်ကီးယားသုံးပတ်ရတယ်ရူမီနီးယားသုံးပတ်ရထားတဲ့အချိန်မှာဒါနာမည်ကြီးဘယ်လ်ဂျီယံအသင်းဘလူးရက်စပွန်ပြမယ်စူပါစတာခရစ်စတီယန်ရိုနယ်ဒိုရဲ့ပေါ်တူဂီကရောတာကီကိုလွယ်ကူနဲ့နိုင်သွားမယ်လို့ထင်တာဘလူးထင်ကြလေကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်